အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ Microsoft Word သင်ခန်းစာတစ်ခုဖြစ်တဲ့ Page Option အသုံးပြုနည်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒီပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ AZ Touch MN ဆိုတဲ့ channel လေးကို subscribe နှိပ်ထားပြီးတော့ all ဆိုတာကိုရွေးထားလိုက်ပါဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်Okay အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်တို့မှာ Microsoft Word file လေးနှစ် file ဖွင့်ထားတယ်ပေါ့နော် Okay ကျွန်တော်တို့လုပ်ချင်တာကကျွန်တော် debug file နဲ့စာသားတွေကိုကျွန်တော် debug file ထဲမှာ copy ကူးထည့်ချင်တယ်ပေါ့နော် copy ကူးပြီးတော့ကျွန်တော်ပေးချချင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ debug file နဲ့စာသားတွေကိုကျွန်တော် copy ကူးလိုက်မယ်နော်အဲ့တော့ကျွန်တော် control C နဲ့ copy ကူးလိုက်မယ်ဒါကြီးအကုန်လုံးကျွန်တော်ဆက်လက်ပေးမယ်ဆက်လက်ပေးပြီးတော့ကျွန်တော် control C နဲ့ copy ကူးလိုက်မယ်နော်ကျွန်တော်ပုံမှန်တိုင်း copy ကူးမယ် copy ကူးရရင်ကျွန်တော် debug file နဲ့စာသားတွေထဲမှာကျွန်တော်ရောထည့်မယ်နော်အဲ့တော့ကျွန်တော်တို့ဒီမှာဒီဟာလေးကိုကျွန်တော်မြင်ကွင်းလေးနည်းနည်းကြည့်လိုက်မယ်ပြီးရင်ကျွန်တော်ဒီကြားထဲမှာဆက်လက် copy ကူးတဲ့စာသားတွေကိုကျွန်တော်ထည့်မယ်အဲ့တော့ကျွန်တော်ပုံမှန်တိုင်းပဲပေးချလိုက်မယ်အဲ့တော့ကျွန်တော်ဒီမှာ control V Okay control V နဲ့ပေးချနိုင်မယ်ဆိုရင်ကျွန်တော်တို့ကဒီမှာ font size ကိုကျွန်တော်ကြည့်လိုက်မယ်နော်ဒီမှာဆိုရင် font size ကဒီမှာဆက်ခွန်ဖြစ်နေနော် Okay ဒီမှာဆက်ခွန်ကျွန်တော်တို့ဒီလက်ရှိ file နဲ့စာသားတွေရဲ့ font size ကဒီမှာ7ပေါ့နော်အဲ့တော့ကျွန်တော်ကလုပ်ချင်တာကကျွန်တော်လက်ရှိ file နဲ့စာသားတွေတိုင်းဖြစ်ချင်တယ်ပေါ့နော်ဒီစာသားတွေကိုကျွန်တော် copy ကူးလိုက်တဲ့စာသားတွေကိုလက်ရှိ file နဲ့စာသားတွေတိုင်းလက်ရှိ file နဲ့စာသားတွေရဲ့ font size တိုင်းstyle တိုင်းကျွန်တော်ဖြစ်ချင်တယ်ပေါ့နော်ကျွန်တော် format style တိုင်းဖြစ်ချင်တယ်ဒီမှာဆိုရင်ကျွန်တော် font size တွေကြီးနေတယ်ဒီမှာဆိုရင်ကျွန်တော် format style တွေထည့်ထားတယ်ပေါ့နော်ကျွန်တော်ဒီမှာဆိုရင် italic တွေလောက်ထားတယ်ဒီမှာအပြောင်လေးပြောင်းထားတယ်ပေါ့နော်စလုံးဖောင်တွေကိုပြောင်းထားတယ်မြင်းနေတာထားတယ်ပေါ့နော်ကျွန်တော်ကအဲ့ပုံစံမလိုချင်ဘူးကျွန်တော်လက်ရှိ file တွေကစာသားတိုင်းလိုချင်တယ်အဲ့တော့ကျွန်တော်ကပုံမှန်လိုက်ပြင်မယ်ဆိုရင်ဒါတွေအကုန်လုံးကျွန်တော်ဒီမှာ select ပေးဟိုကျွန်တော်ဒီမှာ font size တွေလိုက်ပြောင်း Okay เนาะပြီးရင်ကျွန်တော်တို့ဒီမှာစာသားတွေကိုအကြောင်းတွေပြန်ထည့် Okay ဒါမျိုးတွေကျွန်တော်တို့တစ်ဆင့်ချင်းလိုက်လုံနေရတယ်เนาะဒီမှာဆိုရင်ကျွန်တော်မြင်းနေတာထားတယ်အဲ့မြင်းတွေကိုပြန်ပြီးတော့ဖြုတ် Okay เนาะအဲ့တော့ကြာတယ်ပေါ့နော်ကျွန်တော်တခြား file တွေကစာသားတွေကို copy ကူးတဲ့နေရာမှာမတူညီတဲ့ format တွေ style တွေအမျိုးမျိုးထည့်တဲ့အချိန်မှာကျွန်တော်ဒါတွေလိုက်ပြင်နေရမယ်ဆိုရင်အချိန်တွေပိုကြာသွားပြီပေါ့နော်အဲ့တော့ကျွန်တော်ကဒီနည်းတိုင်းကျွန်တော်ပုံမှန်တိုင်း copy ကူးပြီးတော့ပေးမချပဲနဲ့ကျွန်တော်နောက်တစ်နည်းလုပ်ကြည့်မယ်เนาะအဲ့တော့ကျွန်တော်ဒါတွေအကုန်လုံးပြန်ဖြတ်လိုက်မယ် Okay เนาะပြန်ဖြတ်ပြီးရင်ကျွန်တော်ဒီထဲမှာပြန်ပြီးတော့ပေးချမယ်เนาะအဲ့တော့ကျွန်တော်စန file နဲ့စာသားတွေကိုကျွန်တော်က copy ကူးပြီး copy ကူးရရင်ကျွန်တော်ပေးပြန်ချကြည့်မယ်เนาะကျွန်တော်ဒီတက U control V နဲ့ကျွန်တော်ပေးမချဘူးအဲ့တော့ကျွန်တော်ဘယ်ကနေသွားမလဲဆိုတော့ကျွန်တော်ဒီဘက်မှာ page ဆိုတဲ့နေရာလေးရှိရယ်เนาะအဲ့လိုကျွန်တော် click တစ်ချက်ထောက်ကြည့်လိုက်မယ် click တစ်ချက်ထောက်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ page option ဆိုတာရှိရယ်เนาะ Okay เนาะ page option ဆိုတာရှိရယ်အဲ့ဒီမှာကျွန်တော်ဒီမှာ page special တွေကိုကျွန်တော်အရင်ဝင်ကြည့်လိုက်မယ်เนาะအဲ့တော့ကျွန်တော် page special တွေကိုသွားလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ကဒီမှာပထမဆုံးအနေနဲ့ကျွန်တော်ဒီမှာ format text ဆိုတာဟာလေးကိုကျွန်တော်ရွေးကြည့်လိုက်မယ် format text ဆိုတာရွေးကြည့်လိုက်မယ်ဆိုရင်ကျွန်တော်ဆက်လာတိုင်းပဲမူရင်းကျွန်တော် copy ကူးတဲ့အတိုင်းပဲပြန်ပြီးတော့ပေးချလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒါကြီးကမထူးခြားသေးဘူးအဲ့တော့ကျွန်တော်ဒါလေးကို control Z ပြန်နှိပ်လိုက်မယ်ပြီးရင်ကျွန်တော် page option နဲ့ပြန်ဝင်လိုက်မယ် page special နဲ့ပြန်ဝင်လိုက်မယ်ဆန္ဒကျွန်တော်ရွေးကြရ format text နောက်တစ်ခုကျွန်တော်ဒီမှာ format text ဆိုတာကျွန်တော်ရွေးကြည့်လိုက်မယ် Okay အဲ့တော့ကျွန်တော်ဒီမှာရွေးပြီးရင် Okay နှိပ်ကြည့်လိုက်မယ် Okay ဒါကိုရွေးလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာစလုံးစိုက်ကိုကြည့်လိုက်မယ်စလုံးစိုက်ကလည်းကျွန်တော်တို့ဒီမှာစနစ်ဖြစ်သွားပြီเนาะကျွန်တော်ဒီလက်ရှိ file တွေကစာသားတွေရဲ့ font size တိုင်းဖြစ်သွားပြီပေါ့နော် Okay เนาะဒီမှာဆိုရင်စနစ်ပေါ့နော်ကျွန်တော်စနစ်ကကျွန်တော်တို့ဒီမှာ format style တွေလည်းမရှိတော့ဘူးเนาะစနစ်ကျွန်တော်တို့ဒီမှာအပြာရောင်လေးပေးခဲ့တယ်မြင်းလေးတားထားတယ်เนาะတချို့စလုံးတွေဆိုရင်အပြာရောင်လေးပေးထားပြီးတော့မြင်းနေတားထားတယ်เนาะအဲ့ style တွေလည်းမရှိတော့ဘူးကျွန်တော်စနစ်ဒီမှာဒါဆိုရင်ဒီကောင်းစဉ်ဆိုရင် italic လေးလုပ်ထားတယ်အဲ့လည်းမရှိတော့ဘူးเนาะကျွန်တော်လက်ရှိ file တွေကစာသားတွေ format တွေတိုင်းဖြစ်သွားပြီပေါ့နော်ဒါတော့ကျွန်တော်တို့ဒီမှာpage special တွေကformat text ဆိုတာကိုကျွန်တော်ရွေးလိုက်တာပေါ့နော်နောက်တစ်ခုကျွန်တော်တို့စမ်းကြည့်မယ်အဲ့တော့ကျွန်တော်ဒါလေးကို control Z ပြန်ခေါ်လိုက်မယ်နော်ပြီးရင်ကျွန်တော်တို့ page special တွေပြန်ဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာနောက်တစ်ခုကျွန်တော်ဒီမှာ page ဆိုတဲ့စာကြောင်းလေးကိုကျွန်တော်ရွေးကြည့်လိုက်မယ် Okay เนาะဒီစာကြောင်းလေးကိုကျွန်တော်ရွေးကြည့်လိုက်မယ်ပြီးတော့ကျွန်တော် Okay နှိပ်ကြည့်လိုက်မယ်ဒါကကျွန်တော်ဘာကိုပြောရလဲဆိုတော့ကျွန်တော်ပုံဖြစ်သွားတာပေါ့နော်ကျွန်တော်လက်ရှိစာသားတွေကိုကျွန်တော်ပြင်လို့မရတော့ဘူးเนาะပုံအနေနဲ့ကျွန်တော်ပေးချလိုက်တာပေါ့နော်ဒီမှာဆိုရင်ကျွန်တော်စာသားတွေကိုကျွန်တော်တို့မှာ edit လုပ်လို့မရတော့ဘူး Okay เนาะစာသားတွေကိုကျွန်တော်ဆက်လက်ပေးလို့မရတော့ဒါဘာဖြစ်သွားလဲဆိုတော့ကျွန်တော်ကစာသားတွေကိုပုံအနေနဲ့ထည့်လိုက်တာပေါ့နော် Okay เนาะပုံအနေနဲ့ကျွန်တော်ပေးချလိုက်တာပေါ့နော် Okay ဒီစာသားတွေကိုကျွန်တော်ဆက်လက်ပေးကြည့်မယ်ဆက်လက်ပေးလို့ရတယ်အခုကျွန်တော် copy ကူးလိုက်တဲ့စာသားတွေကိုကျွန်တော်ဆက်လက်ပေးလို့မရတော့ဘူးเนาะ Okay ဒါတော့ကျွန်တော်တို့နောက်တစ်နည်းပေါ့နော် Okay အဲ့တော့ကျွန်တော်နောက်တစ်ခုကျွန်တော်တို့ page special နဲ့ပြန်ဝင်ကြည့်လိုက်မယ် Okay ဒါတော့ကျွန်တော် HTML format ပေါ့နော်ဒါတော့
ပုံမှန်တိုင်းပဲပေါ့နော်ကျွန်တော်ဒါဘာမှသိမထူးကြဘူးနော်ဒီစာသားထဲမှာကျွန်တော်ပြန်ဝင်လာတာနော်အဲ့တော့ကျွန်တော်ဒါတွေကမထူးကြတဲ့အတွက်ကျွန်တော်ကြော်လိုက်တော့မယ်โอเคနော်ဒါဆိုရင်ကျွန်တော် page special တွေဟာနားလည်မထင်တာနော် format tag ဆိုတာကျွန်တော်တို့ copy ကူရတဲ့အတိုင်းကျွန်တော်တို့ format တွေရော font size တွေရောကျွန်တော်ဒီတိုင်းပဲပေးချမှာပေါ့နော်format tag ဆိုတာကျွန်တော်တို့ copy ကူလိုက်တဲ့စာသားတွေကလက်ရှိ file တွေကစာသားတွေရဲ့ style တွေ font size တွေတိုင်းကျွန်တော်တို့ဖြစ်သွားမှာပေါ့နော်လက်ရှိ file တွေကစာသားတွေရဲ့ format တိုင်းတညီတည်းဖြစ်သွားတာပေါ့နော် okay နောက်တစ်ခုကကျွန်တော်တို့ picture ဆိုတော့ကျွန်တော်ရဲ့စာသားတွေကိုပုံဖြစ်နေပေးချလိုက်တာပေါ့နော် okay ဒီလောက်ဆိုရင်ကျွန်တော်တို့ဒီ page special အကြောင်းနားလည်မယ်ထင်တယ်နော် okay နောက်တစ်ခုကျွန်တော်တို့ဒီမှာဒါလေးကိုကျွန်တော်ပြန်ထောက်ကြည့်မယ်ဒီနေရာမှာလည်းကျွန်တော်တို့ရွေးလို့ရတယ်နော်ဒါလေးပေါ့နော်ဒါလေးကိုကျွန်တော်တို့ကလစ်မထောက်သေးဘူးကျွန်တော်တို့မောက်ကာစာလေးပဲချကြည့်လိုက်မယ်မောက်ကာစာလေးချလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ use destination သင်ဆိုတာရှိရယ်နော်ဒါလေးကိုကျွန်တော်တို့ကာစာထောက်လိုက်မယ်ဆိုရင်ဒီဘက်ကစာသားလေးကိုကျွန်တော်တို့ကြည့်လိုက်မယ်နော်စာသားတွေကကျွန်တော်ပုံမှန်တိုင်းပဲပေါ့နော်ကျွန်တော်တို့ copy ကူးထားတဲ့စာသားတိုင်းပဲပြန်ပြီးတော့ပေးချမှာပေါ့နော်ကျွန်တော်ဘာမှအပြောင်းလဲမရှိဘူးနောက်တစ်ခုကျွန်တော်တို့ keystroke formatting ဒါလည်းကျွန်တော်ဘာမှအပြောင်းလဲမရှိဘူးเนาะဒါရဲတိတ်မထူးကြဘူးနောက်တစ်ခုကျွန်တော်ဒီမှာ mass formatting mass formatting ကြတယ်တော့နည်းနည်းလေးထူးကြပါပြီဒီမှာဆိုရင်ကျွန်တော်တို့ font size တွေကတော့ပြောင်းသွားတယ် style တွေကတော့မပြောင်းဘူးเนาะမူရင်း file က font style တွေတိုင်းကျွန်တော်တို့ပြန်ပြီးတော့ပေါ်နေပါเนาะကျွန်တော် font size တွေပဲပြောင်းပြီးတော့မူရင်း style တွေမပြောင်းဘူးပေါ့เนาะ format style တွေကမပြောင်းဘူးကျွန်တော် font size တွေပဲပြောင်းသွားတယ်ပေါ့เนาะအဲ့တော့ကျွန်တော်ဒါလေးကို click ထောက်ကြည့်လိုက်မယ် click ထောက်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာဒီမှာ style တွေကတော့ကျွန်တော်မပြောင်းဘူးเนาะကျွန်တော်ဒီမှာ font size တွေကတော့ပြောင်းသွားတယ်เนาะစနကျွန်တော် font size ဆက်ကွန်ဒီမှာဆိုရင် font size က12ပေါ့เนาะကျွန်တော်လက်ရှိ file တွေကစာသားတိုင်းဖြစ်သွားပြီပေါ့เนาะကျွန်တော်က format style တွေကိုလိုချင်တယ်ဒါနဲ့ font size တွေကိုကျွန်တော်လက်ရှိ file တွေက font size တိုင်းထားချင်တယ်ဆိုရင်တော့ကျွန်တော်ဒါလေးကိုရွေးပေါ့เนาะဒီကျွန်တော်တို့ဒီ mass formatting ဆိုတော့ကျွန်တော်ရွေးပေါ့เนาะ okay ဒါလေးကိုထောက်လိုက်မယ်ဆိုရင်ကျွန်တော်တို့မှာ mass formatting ဆိုတာရှိရเนาะဒါလေးကိုကျွန်တော်ရွေးပေါ့เนาะဒါကကျွန်တော်တို့ style တွေရောပါလာမယ် format style တွေတော့ပါလာမယ်ဒါနဲ့ကျွန်တော်တို့ font size တွေကတော့ပြောင်းသွားမှာပေါ့နော် font size တွေကတော့ကျွန်တော်လက်ရှိ file တွေက font size တိုင်းဖြစ်သွားမှာပေါ့နော်ဒါကကျွန်တော်တို့ mass formatting ပေါ့နော် okay ဒါလေးကိုကျွန်တော်တို့ control z ပြန်ခေါ်လိုက်မယ်ပြီးကျွန်တော်နောက်ဆုံးတစ်ခုကျွန်တော်တို့ကြည့်ကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ဒီဘက်က key tab only ကြတော့ကျွန်တော်တို့ဒီမှာ font style တွေလည်းမရှိတော့ဘူး font size ကလည်းကျွန်တော်လက်ရှိ file တွေက font size တိုင်းဖြစ်သွားပြီပေါ့နော် okay အဲ့တော့ကျွန်တော်ဒါလေးကို click ထောက်ကြည့်လိုက်မယ်ဒီမှာဆိုရင် font size ကလည်းကျွန်တော်စနစ်ဖြစ်သွားပြီလက်ရှိ file တွေက font size တိုင်းဖြစ်သွားပြီပေါ့နော် okay font style တွေလည်းမရှိတော့ဘူးเนาะဒီမှာဆိုရင်ကျွန်တော် italic တွေမရှိတော့ဘူးစလုံးတွေကိုမြင်တာတာအကြောင်းလေးထည့်တာမရှိတော့ဘူးเนาะ okay okay ဒီနည်းလေးကကျွန်တော်တော်တော်လေးကိုသုံးမှာเนาะကျွန်တော်တို့ပုံမှန်တိုင်း control v ချရတဲ့ဆိုင်ကျွန်တော်ဒီ page option တွေကနေကိုလိုချင်တဲ့ပုံစံလေးရေးပြီးတော့ page ချတာပို့ပြီးတော့အဆင်ပြေရပါတော့ဒါလည်းကျွန်တော်တချို့လဲတည်ပြီးသားဖြစ်မှာပါဒါကျွန်တော်မတည်သေးတဲ့လူတွေအတွက်မျှပေးခြင်းဖြစ်ပါတယ်เนาะဒီနည်းလေးကကျွန်တော်တို့တခြား file တွေကကျွန်တော်မတူညီတဲ့font size တွေ font style တွေကိုကျွန်တော် copy ကူးမယ် copy ကူးရင်ကျွန်တော်လက်ရှိ file တွေကfont size တွေစာသားတွေတိုင်းပေးချခြင်းလဲဆိုရင်တော့ကျွန်တော်တို့ဒီနီလန်းလေးကကျွန်တော်တို့တော်တော်လေးကိုသုံးမှာเนาะဒါတော့ကိုကြိုက်တဲ့ပုံစံတိုင်းကျွန်တော်ပေးချလို့ရတယ်เนาะကျွန်တော်က style တွေပါခြင်းလဲဆိုရင်တော့ကျွန်တော်တို့ဒီမှာဒါလေးကိုရွေးပါเนาะကျွန်တော်က style တွေရော font size တွေရောကျွန်တော်တို့ဒီလက်ရှိ file တွေကစာသားတွေတိုင်းဖြစ်ခြင်းလဲဆိုရင်တော့ကျွန်တော်တို့ဒီဘက်က key tab only ဆိုတော့ကျွန်တော်ရွေးပါเนาะ okay ဒီ key tab only ကကျွန်တော်ဘာနဲ့တွားတူလဲဆိုတော့ကျွန်တော်တို့ဒီမှာဆန္ဒကျွန်တော်ရှေ့မှာပြောခဲ့တဲ့ page special တွေကကျွန်တော်ဒီမှာ unformat tag ဆိုတာနဲ့ကျွန်တော်တွားပြီးတော့တူညီတယ်ပေါ့နော်ကိုကြိုက်တာကိုကျွန်တော်အသုံးပြုလို့ရတယ်เนาะကျွန်တော်ဒီကနေလဲကျွန်တော်လွယ်လွယ်ကူကူအသုံးပြုလို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တီးတန်းကျွန်တော် font style တွေ font size တွေပြန်change စရာမလိုဘဲနဲ့လက်ရှိ file တွေက font size တွေစာသားတွေအတိုင်းတညီတည်းဖြစ်သွားတာကိုကျွန်တော်တို့တွေ့ရမယ်เนาะ okay ကျွန်တော်ဒီနေ့မျှဝေပေးတာကတော့ Microsoft Word သင်ခန်းစာတစ်ခုဖြစ်တဲ့စာသားတွေကိုတစ်ဖိုင်နဲ့တစ်ဖိုင် copy paste ပြုလုပ်တဲ့နေရာမှာအလွန်သုံးဝင်တဲ့ page option အသုံးပြုနည်းလေးကိုမျှဝေပေးတာဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုရဲ့ comment ပေါက်မှာမေးသလို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်เนาะဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะနောက်တက်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ